เจตุรอศีเอกมหาปันฑิตมกุเสียรพญาจีอมราปุราမျိုးမင်္ဂလာရိတ်တာတမယုံကြီးပေါ့တွင်37ရက်တလ69ရက်ဟောကြားဆုံးမတော်မူအပ်သောတက္ကပညာတုတ်တံအမှတ်1တရားတော်အာလန်တရားနာကြတဲ့ဒကာရမတွေခန္ဓာကိုယ်ကြီးဒီကားလဲဆိုလို့ရှိရင် ဘယ်ကိုသွားလာပြီးဒီကလာနေပါတယ်ဆိုတာမေ့ထုတ်ပါမယ်ခန္ဓာကိုယ်ကြီးဘယ်သွားလာနေတယ်လဲဆိုတာမေ့ထုတ်ပါကိုယ်ခန္ဓာကိုယ်မေ့ထုတ်ကြပါလို့သတိပေးလိုက်နော်ကိုယ်ခန္ဓာကိုယ်မေ့ထုတ်တဲ့အခါကျတော့သူဒီပရိဂရိနေတဲ့အချိန်ကစပြီးဒီကလာတရားဓမ္မကိုသွားနေတယ်ဆိုတာသုံးဖြတ်ချက်ချက်ကြပါ ဒကာဓမ္မရေခန္ဓာကိုယ်ပဲသွားနေအချိန်များရဆိုင်သေးတယ်လားမေးမင်းဖြစ်ကြအချိန်များရဆိုင်ဘူးဆိုတာတော့ပါကြအဲ့ဒါကြောင့်ဒီလမ်းမှာကလမ်းကွယ်မရှိတော့ဘူးလားဆိုတဲ့ဥစ္စာဒကာဓမ္မတွေလမ်းကွယ်ရှာတယ်မေးလမ်းကွယ်ရှာတယ်ဖြစ်ရင်မိစ္ဆာလမ်းလိုက်လို့ရှိရင်ဖြင့်တရားဌာနကြီးသွားလို့ဆုံးမှာ သမာမကံလမ်းကိုလိုက်ကြလို့ရှိရင်ဖြင့်အာလုံးဒကာရမတွေမတရားရောက်ပါလိမ့်မယ်ဆိုတာသတိထားကြပါဒါကြောင့်ဒီအနာလာကြတဲ့ဒကာရမတွေဘယ်ကျုံးကလာကြတော့လို့မေးလို့ရှိရင်တစ်ချက်ချက်ပဲဆုံးဖြတ်ချက်ချပါလို့သတိပေးလိုက်နော်ဘယ်လိုပြီးပေးတော့လို့ဆိုလို့ရှိရင်ဖြင့်တို့ဒီမတရားသွားလို့တရားနာလာ မသေးရသွားတဲ့နေ့ကိုယူမျိုးတရားနာလာတယ်ဆိုတဲ့ဥစ္စာသုံးချက်ချက်ချက်ပါဘယ်လိုသုံးချက်ချက်ချက်ကြောင့်မသေးရသွားမလို့တရားနာလာတယ်လို့သုံးချက်ချက်ချက်အဲ့တော့မသေးရဆိုတဲ့ဒီကာရမတို့သင်္ကြန်ကြည့်ပါတဲ့မသေးရဆိုတဲ့ဥစ္စာဒီလမ်းကွဲလိုက်မှမသေးရရှိဘူးဒီတိုင်းကတည်းက သာယသမီးစီဝိုင်းနဲ့တောက်ချက်သွားနေကြမှာရှင်ဖြစ်တရားဌာနမှာပါဘယ်တော့မှမလုပ်ဘူးဆိုတာမှတ်ထားကြပါဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကိုအထူးတလဲပဲသတိပေးပါလေမတရားဌာနသွားတဲ့နေ့ရှာကြပါနေ့ရကြပါကျိုးစားကြပါဆိုတဲ့ဥစ္စာကိုတိုက်တွန်းပါနေမလို့ရှိရင်ဖြင့်ဝိပဿနာလုပ်ဖို့ဒကာဓမ္မတို့ မတရားဌာနသွားတယ်လို့ဝိပဿနာလို့မဆိုင်အောင်လုပ်တဲ့လို့မတရားဌာနသွားတယ်လို့ဒီကသေပြီးနောက်ကသေးခြင်းမရှိပါဘူးဆိုတော့မှတ်ချက်သားဒီကသေပြီးနောက်ကသေးခြင်းမရှိတဲ့အလုပ်ဒီဝိပဿနာမဲ့ခင်အလုပ်လို့ဆိုတော့သေးသေးချာချာမှတ်ချက်သားအဲ့တော့သူတည်းလေးပြောကြတာက ရဲခင်ကရုဏာကြီးကဒကာရမတွေမှားတယ်။ဘယ်လိုမှားပါလိမ့်မလို့။ဇာယကဘိက္ခုမာပမာရထ။မာပစ္စာဝိပရိသာရိငါဟုဝထယံဝမာကအနုသာသနိ။ဘိက္ခုငါရှိသာရိများတို့ဇာယကဝိပဿနာအားထုတ်ကြ။ဝိပဿနာအားထုတ်ကြပါလို့ဆိုတာထုတယ်တိုက်တွန်းတယ်လို့ဆုံးဖြတ်ချက်ချက်။မာတိုက်တွန်းပါလေ။ ဝိပဿနာအားထုတ်ဖို့အထူးတည်းတိုက်တွန်းတယ်လို့မှတ်ချက်သမ။ဒီဓမ္မတွေကခုနကပြောခဲ့ပါတယ်။တရားဌာနကိုပဲသွားနေကြတယ်ဆိုတဲ့ဥစ္စာကညံ့ဖို့မလိုပါဘူး။တနေ့တစ်ချက်သုံးတန်နဲ့နီးတယ်ဆိုတာကညံ့ဖို့လိုသေးလား။မလိုတော့ဒီဓမ္မတွေခန္ဓာရလိုက်တေလိုက်ခန္ဓာရလိုက်တေလိုက်ဆိုတဲ့လို့ဟာလမ်းကွမရှာတဲ့ပုဂ္ဂိုလ်တို့ဤအလုပ်လို့မှတ်လိုက်သမ။ခန္ဓာရလိုက် တရားဌာနရောက်လိုက်ခန္ဓာရလိုက်တရားဌာနရောက်လိုက်ဤတို့ရောက်တဲ့အလုပ်ဟူ၍ဒီလမ်းကွဲမရှာတဲ့ပုဂ္ဂိုလ်ဤဖြစ်ရှင်ပဲဆိုတာကိုသဘောကျကြပါဘူးဘယ်လိုဖြစ်ရှင်မှာလမ်းကွဲမရှာတဲ့ပုဂ္ဂိုလ်ဖြစ်ရှင်လို့သိသိချာချာမှတ်ကြပါဦးနော်ခန္ဓာဖြင့်တေတော့ဓမ္မတွေ တေရတေရဆိုတဲ့ဒီကားလို့ရှင်အားလုံးတို့နဲ့ဆိုင်တဲ့အလုပ်ဆိုတာကိုရှင်းကြ
ဒီရေဆိုတာတယောက်တည်းလို့လားအားလုံးနဲ့ဆိုင်ကြလို့လားအားလုံးနဲ့ဆိုင်ကြလို့ဆိုတော့ရှင်းထားပါတဲ့အဲ့ဒါဒီဂရမတွေမပေါ်မဆာရှိဖို့ရမပေါ်မဆာပဲနဲ့နေဖို့ရဘုန်းကြီးကသတိပေးပါတယ်ဘယ်လိုသတိပေးရလဲလို့ဆိုတော့ရှင်းပြန်ဥမာဒီဂရမတယောက်ဒီဂရမတယောက်ဒီဝေဒနာပြင်းပြင်းထန်ထန်ဖြစ်လာ เวรณาเปลี่ยนแปลงทันทันเสร็จแล้วเองาดิกาดิตองก็ไม่ได้หรอกดิเนี่ยดิเวรณาเนี่ยไปเตลิ่มมาชินเด้อลูกปกปู่ก็กิษาเลยสิบาดเอ้อเตลิ่มมาชินเนี่ยขาจ้ะแล้วไม่เตมีชีพกาลกะโกปิฏฐะได้กุตุอกุตุไล่ไม่เตกันมั้ยเมียได้สิเตได้สรุปมาซ้ําไม่เตกันบาร์ မသေးခင်ကသာရသမီးရှိပါရဲ့အလိုက်ကြီးလိုက်နေတဲ့ပုဂ္ဂိုလ်များတွက်ပါတန်လန်သမီးတန်လန်ပစ္စည်းတန်လန်ဥပဒနာလည်းမလုပ်ခဲ့ဘူးထိုကဲတဲ့ပုဂ္ဂိုလ်များကြတာပြီဆိုတော့ဘယ်လိုဖြစ်တတ်ပါသလုံးဆိုတော့ဒီဘဝဝိညာဉ်မချုပ်ခင်ဥက္ကမောင်တို့ကိုထောင်းဘူးနားလားသွားရလန်ခီမြင်းလေ ရမရိဗာမြင်ရ။ဝါရလန်ခီမြင်နေရတယ်ဆိုတော့သေချာမှတ်ပါ။ဝါရလန်ခီမြင်နေရတယ်ဆိုတော့သေချာမှတ်ပါ။ဗာမြင်ကြရ။ဝါရလန်ခီမြင်နေရတယ်ဆိုတော့သေချာမှတ်ပါ။ဝါရလန်ခီဆိုတော့ကဥက္ကမောင်ရဲ့ဝိညာဉ်ချုပ်မှမမြင်ရတာလား။မချုပ်ခင်မြင်ရတာ။မချုပ်ခင်မြင်ရတယ်ဆိုတော့သေချာမှတ်ကြပါ။ ဂရမရေရေရှာကိုသေးဘူးညာဆိုလည်းမသိဘူးနော်ကိုသေးဘူးညာဆိုလည်းမသိဘူးအဲ့ဒါကြောင့်ဒီဂရမရေရင်းနေဆိုစီဒီဥပဒနာမပြခင်ဒီလောက်ကိုရှင်းပေးနေပါလေဒီကိုယ်ကတရားသမီးရှိပါရဲ့နဲ့ချင်းကုန်ပြီးဒီကလာဥပဒနာလောက်ဒီလည်းမလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြတော့ဘာဖြစ်ဖြစ်ရှင်းမချုပ်အဲ့မချုပ်နဲ့တန်လန်းကြီးနေတဲ့အချိန်မှာ ဖြားဆိုသေးတော့ဝိညာဉ်ကဥက္ကမောင်ရောက်လာတယ်ကိုထောင်းရောက်လာတယ်ဆိုကြပါသေးတယ်။ဟုတ်ပါဘူး။ထိုကဲရောက်လာတဲ့ခါကျတော့ရှင်းရှင်းဒီဘဝမှာလဲနောက်ဆုံးပြေးရတော့မယ်ဆိုတဲ့ဥစ္စာမသေးခင်မရဏသနာဇောဆိုတဲ့စိတ်ကြီးပေါ်လာပါတယ်လို့မှတ်ချက်ဆုံး။ဘာပေါ်လာ။မရဏသနာဇောစိတ်ကြီးပေါ်လာတယ်လို့မှတ်လိုက်ဆုံး။အဲ့ဒီဇောစိတ်ကြီးပေါ်လာတော့ ဒီသောစိတ်ဆိုတာကလည်းဒကာဓမ္မတွေအာယုန်နဲ့ကင်းရင်မဖြစ်ဘူးဆိုတာမှတ်ထားပါကိုယ်ခေတ္တကြီးရှိပေါ်ရင်လောကကြီးရဲ့ရှုပ်ပွေပြီးဒကာကတော်တော်ကောင်းလောက်ကမပါတော့ခွင့်နဲ့ကြည့်တယ်လေမသေးခင်မြင်ရတယ်သဘောကျဘာမြင်ရတာခွင့်နဲ့ကြည့်တယ်မသေးခင်မြင်ရတယ်ငရဲမင်းလျံငရဲဟုတ်တွေကိုမြင်ရတာသိတယ်လားမသေးခင်ကိုမြင်ရတယ်ဆိုတာသဘောပါကြ အဲ့ဒါဒကာဓမ္မတွေကအခုအဲ့ဒီအချိန်ကြာလာတဲ့ခါကျတော့မသေးခင်မြင်ရတဲ့အချိန်ကြာတော့ဒါကိုသွားရမယ်လားလို့သိမဲ့လူကသိတယ်။သိမဲ့လူကဘာသိပါလဲ။ကိုသွားရမယ်လားလို့သေချာသိပါလားနော်။ကိုသွားရမယ်လားလို့သေချာသိပြီးဒီကလာနေတော့ငါတော့ဖြစ်။ အနေဆုံးနေခဲ့တယ်ဆိုအသေးဆုံးတော့သေးရတော့မယ်ဆိုတဲ့ဥစ္စာမြေကြီးငကြတယ်။သေပလာတိချင်းမသေးဘူး။မသေးသေးဘူး။အားလုံးကရမရယ်သေမမြေကြီးငကြရလားမသေးခင်ကကြရလား။မသေးခင်ကကြရတယ်ဆိုတော့အဲ့ဒီချိန်မှာဥက္ကမောင်တို့အားလုံးနဲ့နှုံတက်ရရကြတယ်နော်။နှုံတက်ရရကြပါလေ။ ဩငါဒီတိုင်းသမီးရှိပါရဲ့နဲ့ချင်းကုန်းခဲ့။တိုင်းသမီးရှိပါရဲ့နဲ့ချင်းကုန်းခဲ့။အခုတော့ပြန်ဘယ်သူမှကဲမရင်မလို့မရှိတော့ဘူး။ငါသွားမှလမ်းကနေငါကိုယ်တိုင်မြင်နေပြီ။သေချာနေပါဘောလားသူဒီဒကာဓမ္မတွေကိုအိတ်တဲ့အိတ်ရပါမှာမြင်ပြီးစီးကြတယ်။ဘာဖြစ်လို့မြင်စီးကြပါလဲဒကာဓမ္မတွေ။သွားရရင်မြင်လို့ဒီဘက်ကဓကာတွေသေချာမှဆုံး။ သွားရလာမြင်တော့ဒီချိန်မှာကဲလဲကဲမဲ့လို့ယူမဲ့လူကဥက္ကမောင်လာခြင်းရှိသေးရဲ့ရှိပါဘူးဗျာ
Mesti dah buat seragu, alam gaya ramai itu baru pahal. Tapi lu negar, negiune, negar, macam mana langki ji, minyak ya balik mulai, memetuk jadi sih, punya tu gaya ramai. Bahasa tu ngejar, tengah hari ni alam ni, cingkung gay lu, mana cium? Mana cingkung gay? Tengah hari ni alam ni, cingkung gay aye, gay. Jangan dah ramai lo, mesti kena kuda ramai. Ngaya uji de, ngaya mili, tawji de, cawji de, jaji de, punya ji de, niem ya. Ramai lo, eri senja mana, kami luju, kerja jadi asyaru kotu bau mana. Tapi beli rumah sih orang, no? Tapi beli rumah sih orang, eh, eh lo. Nasi amari makan di sini, nongda ya. Baca balik. Nangdaya, no? Nafiya mari maga bilo nangdaya. Nangdaya nyata lah di nangdaya uke mau piano cipti. Cipta. Piano macam itu aku sudah dia aja. Orang yang gaya ramai, nangwa macam aja lah tadi ya uke mau lu. Alam juga gaya ramai, ujung nevi. Ujung nevi. Tapi yang kau ini kerja ni lebih juga gaya ramai. Langgar itu ada aja. Kemarin tu yang mereka cakap, dia dah bunuh. Tapi tu yang siapa yang nak cengku milik kalau yang ni boleh ni apa? Nejo nejo, dejo dia ramai sekarang. Kemarin ni jingga caj jalan. Cukai tu ni jingga caj lekah jama. Jeng kalau masih dua puluh suruh sih. Amana mana nak? Eraja, kata tu. Guchinga jengja bah, sudah dia mau mencipu kalau dari gelipar. ไปเชียงอันเดียมกูเชียงอันเดียมจ้าวันสุราอุตุมงคลกูท่องดูทริปเปียนะเอริเชียงเดียวเชียงอะไรกันมาบรูมาตัวยังลังคีมันยังไม่เนี่ยมาเดือดเลยนะตัวยังลังคีอยู่มันยังไม่เนี่ยมาเดือดสุราดูเรื่องอะไรทำเรื่องอะไรดีใจมาเดือดจ้าอะไรยังไม่สุราแบบว่าไปจ้า แต่ยังคนอยู่เรื่องมาดูดีอย่างคู่เอริเชนี่ไม่เอาดีกว่ากูกูเดียวมันเนี่ยตอนนั้นเนี่ยเนี่ยวิบัติได้เลยสิเนี่ยคุณมองดูว่ามาดูว่ากูเอ้ารู้เป็นยังเชนี่สิได้เลยที่มาเชื่อคนเยอะแล้วดูการเปลี่ยนไปเปลี่ยนมาคุณยังรู้การเปลี่ยนเส้นขันยาวสิเนี่ยคุณยังรู้ยังกังวลป่ะเป็นยังเชนี่มาคันดูว่ากูรู้ว่าเราเกิดอะไรกันรู้ว่าเราเกิดอะไรแต่เราไม่รู้เนี่ย วิ่งเร็วยังไงเนี่ยชนเลยเสียงเพี้ยนคนนี้อาจจะมาเอี่ยวร้องบ่มีเรื่องที่จะเป็นงานเพี้ยนกูจูจีนเนี่ยก็วิ่งเร็วก็ไม่ได้เสียเลยเอร่าจ้าเดี๋ยวน่าจะเดี๋ยวน่าจะเลยสุดเร็วบ่ได้การเลยเสียงเพี้ยนอดีตยังบ่น่าจะรักลูกมาเลยสิมาเวจุงหันน่าจะรักอดีตยังบ่น่าจะรักสุดเร็วเจ้าจีนนั่นน่ะบ่จ้า ถ้าจะเอาอดีตที่นี่ในดีอยู่แบบคนยืนเชียงบินกันแล้วเปล่าไม่ได้การมาเลยก็ที่ใจบินกันแล้วโอ้ดูด้วยที่ใจงานเรื่องเชียงบินที่เดียวสุนทรีลาสุราโบราณเลยเนาะเจ้าก็ติดใจยันยี่ฟิจิอาแล้วก็ติดใจฟื้นจิตเรื่องสุนทรีก็ว่าชอบไปบ้างไม่ไปบ้างสุราอุตุนุพิษะกูก็เอาละ เอ็มนั่งเจ้าเสียงฟังนะดูใจนะตัวเจ้าเนาะน้องมาเปลี่ยนไม่สุริยะจ้าบ้าเอ้ยเด้อคุณยูเรียร์มาเลยกูเชิงอ่ะเปลี่ยนมาเปลี่ยนไม่ใช่ไหมเนาะกูเชิงอ่ะเปลี่ยนมาเปลี่ยนไม่ใช่ไหมสุราตัวปัจจัยถ้าเป็นเชิงอ่ะจะไปกันแล้วคุณยูเรียร์มาเลยอ๋อเปลี่ยนไม่ใช่ไม่เยี่ยนเลยอ่ะเจ้าเนี่ยเชิงนี่เนี่ยเปลี่ยนมาเว้ยสุราบุเจ้าจะตีชาวบ้านหรือตีเบียร์บ้าน นี่เนี่ยเดี๋ยวมาดอมนะเดี๋ยวมาดอมนะเนี่ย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 เดี
ဘုံညုကလားဆိုတော့ကိုကအဖေမြင်မရတော့သိပါရဲ့လားမသိပါဘူးမသိတော့ယနေ့လားနောက်ပြန်လားမသိနိုင်ဘူး
ဒီကံမှာမူလားဒီကံမှာအဲ့ဒီဆေကနေပြီးအတိတ်ကံမှာအသာချောက်အောင်လို့ဥပ္ပိဆေကဆိုတဲ့ကြောက်ပြီးချက်တဲ့ကံတွေကလည်းကိုယ်မှာနောက်တုန်းကပါလာတယ်မရှိပဲဘူးလားအဲ့ဒီဥပ္ပိဆေကကံတွေကဖြတ်သွားပြန်လို့ရှိရင်လေဘုန်းကြီးတွေကအားမရမှာအခုကောင်းကြီးနေပြန်သေးဘွယ်ကြီးဆိုတာမဖြစ်နိုင်ဘူးတက်တယ်အဲ့ဒီတော့ဒီတရားကိုအချိန်ဆွဲပြီးတဲ့ကံလည်းလုံနေကြမယ်ဆိုလို့ရှိရင်ခင်ဗျားတို
yang dia jual yang mati ya. Karena malu, lupa yang lupa suraku. Tiada saja tekun diri suratnya. Bawa ciri sahbi dikala. Kamu macam macam ni, dia lupa yang lupa itu jangan. Macam ayat yang lain macam surat supaya dicap. Kalau sungai saja, maya ayah biaya lima surat sungai saja. Biaya ni guru pun saya puni kat bawah lima. Biaya ni guru pun bawah lima. Kalau mereka biaya muka kita sini, lunga ruri atau tadi itu biaya rune. Tapi juga lima surat sahaja. Kau dah unsur surat kau, dah unsur kau, dah unsur biri kala lulu pas surat dia mau misi bukala tekun. Bawa aja. Kami lagi, biasa baju. Di sini saya kan binya tu, mereka ramai. Nama aku pada nasi api paling betul. Yang menjadi, langgu aku layak dia tu. Langgu aku layak dia tu. Ucap mama, tiang naik sudah dijapi. Tiang naik sudah dijapi. Tiang naik toda lagi. Tolak banding biri kala, sudah terjadi. Di ni ada yang terjah lupa bawa, terjah jangan cek. Yang lupa mana dia lupa latihan. Tiada yang, ubi sekarang kangen kumpul ekajar untuk mahu terjah cuma, cuma. Bila cecen di ni ada bawa, terjah adik jangan cek. Eh lah, dekat malu, eh di terjah kan. Emana cuaca ada jadi anaya pada banti, anaya tiba, tiba itu, sekarang fayana terjadi tiba di ni ama terjadi yang sedel itu mahu macam, tapi yang ramal, terjadi sudah ni apa lah di ni ama kan, cakap milen tiba itu tiba lah, di ni ama kan sekarang milen itu lain ada besar, anaya tiba lah, anaya ber. Kadang-kadang TV dia naik, kadang-kadang channel TV dikala. Fayana terjawab dia, ada tu terjah cecen piamcet. Ada berdia balik melalui surau sa. Lupa dia, tu dijaja macam. Badia. Nampak? Kamar, pagi saya. Lupa dia, pagi saya melalui surau, tu dijaja macam. Kaya lupa dia, kini macam ni. Tu jauh ni, cuma sembau ni. Tu jauh ni sembau. Tu tada bandi je, jauh ni ya. Belum siapa yang mahu, saya belum mengerti dekala. Belum siapa surah leh halal kerana mari teri tap, no? Sejaga, lupa sembi tada bandi kan senang ke? Sembi dekala lah, saya akan bermain jinat tu. Tu mewong ni dekala mari cakap. Boleh sampai dia. Tukarlah melu, siapa siapa di dalam hari masih ada kamar. Ada juga di dalam malam sama sudah teriak. Siapa yang? Kau kaji dia malu dari kuku kucing aku, kuku kucing aku, sahaja aku sahaja tabu, aku mahu kuku dua malu cakap. Sahaja sahaja hari, macam ramai sahaja tema sulu, juga yang masulu, wudhu sama. Kau nanti mian dia, wah dia tu wah bicara, tapi bukan wah kau, bukan semua punya, ini semua, wah jalan itu bicara. Karena kau zaman muncul nama kau, cukup saja barai. Eh, kalau karena kau zaman muncul nama kau, cukup saja payah sana. Luri mah, anggrek macam bermesin, luri nanti jemari mah, anggrek macam bermesin sedap, bawa lim lepia, bejong jong bawa lim lepia. Tegar mar, terjaga mere, berubah mere. Terjaga mere, lepas ramadhan mana?
ลูกเรียกก็ก็จำมาหมู่ชั้นน่ะหมู่ก็อลนโลชื่อจ้ะไม่รู้จักล่ะก็ก็จำมาหมู่ชั้นน่ะหมู่ก็ทุตะเลยเว้ยเค้าเนี่ยจะช่วยจ้ะเลยสรุปเปล่าก็รู้ดิเสียงนี้ไม่ได้แต่ว่าไม่ได้แต่จำมาเลยล่ะชาวบีเต็นญันตัวเลยอมีๆพงๆเอ้ยเยก็ยีซันดิเช็ดปิ๊บตอกจ้ะเลยถ้าพาลูชื่อดาลูกเหมือนกันจำมาเลย ยามมาชันดาโหลชื่อเลยสรุปแก่มาดิบ่ป่าโถ่ละเอ้ยจำมาชันดาเอาลูกตูโจ้ซ้าญาดอกเลยมาจำมาชันดาเว้ยเนี่ยโจ้จะค้าไก่แลนาญินนาสิงชันดาญาดิโพจะอมีๆพงๆเนี่ยเบ็ดเนี่ยจำมาเลยมะเลลูกไม่ไล่ป่าละเนาะไม่ไล่ได้ไอ้คาจะแก่มาดิหมัดท้ายจ้ะบ่ตะไกยเด้อ เดี๋ยวจะดูเรียกจำมาชั้นน่ะยังโลชิญญาดอกแลจำมาหมู่ชั้นน่ะหมู่บ่ไล่น่ะနိုင်တဲ့သဘောကจำมาหมู่ชั้นน่ะหมู่ไม่ရတဲ့သဘောကတော့ရှင်เนี่ยအိတ်တာမရှိတာရှိလို့သဘောပါじゃလူတွေจำมาชั้นน่ะရှင်น่ะလုံရှိကြဘူးလားဘာဖြစ်လို့ခေါင်းကဲလည်နေရင်နာရင်များရသလုံးအိတ်တာမရှိတာရှိလို့လို့သေချာမှပါဒါသူ့ချက်ပဲဒါကတော့မလို့ จำมาหมู่ชั้นน่ะหมู่อมยาจีหลุရှိပါရဲ့ตาเนี่ยโดยกระจายจะเวรณาเมื่อหนูเนี่ยดีกว่าธรรมะนี่จုံสงนี้ตะกาละเนราโกโกโกอ่ะอังเวรอมิญาติโสมิณีโกมิทุกขะตนะมริรามิโสภิริกาละโกโกโกจำมาหมู่ชั้นน่ะหมู่อลนหลุရှိပါတယ်หลุရှိပါရဲ့ตาเนี่ยไม่จำมาไม่ชั้นตาล่ะเผยจ้องบาเลยมะแลลูก เบยก็ไม่ได้ใครจะรอพระญาติก็ไม่รู้เนี่ยฉิไล่ไปเลยตริฐาบะตริฐาบะเนี่ยธรรมะฤดีเยอ่ะกูเยลูกหมัดป่ะจำมาจินช้ำมาจินก็ရှင်ไอ้ตาเมษริยะช่องมาตะบอดจะจำมาจินช้ำมาจินก็ရှင်ไอ้ตาเมษริยะช่องมาเลยไอ้ตาสรุปว่าอยู่นะ เมษริยาဆိုတာကိုယ်ကပေးရမှာကမ်းရမှာဆိုလို့ခုခံမှာဝန်တိုးတာအိဒါဆိုတာသူတို့ကကြမ်းမှာမှုချမ်းသာမှုကိုလုံးမရှိတာဆိုင်ညာလူတွေရှိပြီးတကယ်ကနေတော့ဟိုဆိုင်ရွာတော့ကိုညူစုတာဒီပါခေါ်ကြမယ်ကိုကြီးရဲ့ပြည်စီရောက်တော့မှာဆိုလို့ဘုန်းကဖိကသင်္ကရှဲကနေနေတာကပါခေါ်ကြမယ်အဲဒါမှလည်းတေချာမှတ်ပါကြမ်းမှာမှုချမ်းသာမှုကိုအလိုရှိလို့မေတ္တာတွေပို့ဖို့ကိုပို့ရ ဇာတော်ကောင်းနေတယ်ကျမ်းမာရေလိုက်စားပြီးတကယ်ကနေညတော့လေကျမ်းမာမှုချမ်းသာမှုမရဘဲနဲ့ဖြစ်ပြီးတကယ်ကနေတဲ့အဖြစ်ဟာဘယ်ဟာကြောင့်ပါလိမ့်မလဲလို့ဦးမေးထုတ်တော့ဘုရားကပါဖြေလိုက်အိဒါမေစရိယအိဒါမေစရိယရှိလို့ရှင်ဘယ်တော့မှမကျမ်းမာဘယ်တော့မှမချမ်းသာဆိုတာအတင်းတရားသေးချာမှတ်တာရှင်းညာဒါဖြင့်အိဒါမေစရိယဆိုတဲ့တရား ဘုကမ္မတော်ရေးကြည့်ပါကြည့်ပါဦးမြေသာရမနာလိုသူများကဓမ္မနာလိုဆိုတာပါပါလေအိဒါပဲကိုရှိတော်လေးနေဥဖို့ကံနေဥဖို့ကံနေလူမြင်သူမြင်မှာဆိုရင်ဒါကပါပါလေအဲ့ဒီအိဒါမေစရိယရှင်းရင်တော့အိဒါရှင်းနေပြန်လို့ရှင်းရင်လေတရားဓမ္မတို့ဟုတ်မှာဘယ်လိုကိုရှင်းနေကြကိုနေတာဘယ်လိုအိဒါဖြစ်ဘာဖြစ်မလဲဆိုတဲ့ဟိုက တဖက်ကဥက္ကမောင်ရန်နေမလာဘူးလေသာပါဘုရားဒါဖြင့်ဒီရန်နေမန္တေလာဒါဒီဘုသူဘုရုကြောင့်ကြုံးလို့ငွေကြရမယ်နဲ့ဖြေကြပါဘုရားအိဒါကြောင့်လို့ဖြေရတယ်နော်မေတ္တရာကိုရှိတဲ့ပြည်စီနေမပေးခြင်းမကမ်းခြင်းထိုက်တန်တော်ကလေးမှမဆုံးခြင်းမကျဲခြင်းတဲ့ပုဂ္ဂိုလ်ကြတော့လေဘေးကပုဂ္ဂိုလ်ကရန်နေမူလာလိမ့်မယ်ဆိုတာဥက္ကမောင်တို့အားလုံးတရားဓမ္မတို့ညှင်းဖို့လိုသေးတယ်သာပါဘုရား เตชะชนะว่าอันตรายมันเป็นไม่ชินเพียรแล้วบรรลุจังหวะเออล่ะเตชะจะหมดเอ้อบุญญะก็ดกาธรรมะรู้ดิไอ้ตัวเมษริยะดกาธรรมะรู้ว่าขณะกูจำมาหมู่ชั้นน่ะมันก็ไล่ซ้ําญาตะแล้วโกขันนะกูมิตรปุญญาดอกแลเพราะฉะนั้นอังกรังเป็นไม่ชินเพียรเลยสุดาไอ้ตัวเมษริยะก็อังกรายนี่ขอเบรีขอบาเลยตะบอดจ้ะครับบรรลุขอแล้วบาเลย ไอ้ตาเมษริยะก็อันตรายขอได้เบรีขอได้สร้าก็จีนน่ะป่ะครับดาเพียงอันตรายกินนี่มาครับดาเพียง
ไอ้มาตายลงนี่ชื่อว่าไอ้หลุนชื่อว่าแม่เตีย
Rejin juga mana? Saya ini siapa yang lakukan tuh lara? Bosan, tuh benci lara, hukala. Saya ini kalau bosan ya yang ada, bosan ya saya ini ada sulit, bosan ekdam siapa? Siapa? Hari ekdari itu, pada hari ini ada benci balu apa? Jadi anda siapa? Siapa yang siapa lagi ramal? Macam lo ini siapa? Ekdam istri asal, dua ekdam istri asal sahdi, dua ini, bahasa dah bisiri. Dora itu ada rabi jadi kita jom dora toka beri dua duka jom ada upaya tak wujud tengkara suvis nampak macam beu, eri nampak sama suvin aje, kerana malu dah cuma lupa kena lupa yang lupa lalu surau sahdi ni dia sahaja ni mu, tu jom anda kem beu senji ni dah usah tu suvi lo senji tu suka anda lekem, tapi ya beu lo senji surau tu boleh. Mesti ya lah, lah di zaman dulu apa yang sudah waktu baca. Ela jangan baca. Dari kalau kau mau kemana cak? Bagi ngaji sudah ni, saya cak lah rupa kena siapa, macam apa? Lah rupa siapa? Rupa kena siapa ni? Mana? Ida lah, ida rupa siapa? Mesti ya lah. Cuma untuk riset muka jam jam senjata. Jam dua malu, gaya malu. Cakap dia macam orang orang yang dia, macam orang orang, tapi kau ni ngah biokai le, ini dah lalu sih le, di kan ni biji kalam, macam upah tanah ni, di kan rumah dia cukup apa, ini dah lalu kau ni lalu, cukai tu macam dah lalu sih le, jisuk bang malay anrekin, tanggara malay beli mana cedun eri, work kaya le, suruh sih, dah lupai melupai, senjat. Jaga, buka kena cingle, cingman, bapiri bapulu, apa, no? Beri cingman ada belum sura, tu boleh cingman, yang yang wayan saya tu mesti wayan, nere cingman, tu amya jom korat dia siapa ni, tu jauh, dah siapa yang siapa sura, teri kere kare, siapa? Ida, Mesiria, lain siapa? Kerana, kerana malu. Sejaya saya mengerti, tidak akan diam tunggulai, no? Tidak akan diam tunggulai, masyarakat saya tidak akan diam. Kain ada yang dikatakan malu, bukan mamam gitu lah. Lulia liawa, apa anggaran mungkin, apa itu jam? Ika masyarakat. Ika, letak saja untuk. Dikatakan malu, letak saja untuk. Ika masyarakat, begalan lah. Bebum lu. Ika mesyia kapega lararum lu, kata itu, mereka belum. Ayah, sini ada. Ika mesyia kapega lararum dia, dia kapit. Kata dia, Ika mesyia surai, si cemong yang alara. Kaya kaya rumah, Ika mesyia kapega lara. Nenek si cemong yang alara. Ika mesyia lah dah tu kali. Garamar, ida mesriya begala. Sinya, cici mungkin yang bala bali. Ida mesriya di begala bali ngulu. Dahnya, ida mesriya di cici mungkin a lara surbi, cici mungkin a jam, ida mesriya a jus wakir. Kau ni jadi, si si tu aku, tuai, kucing ni dek, balik kemang tuai. Hukukun itu biasa ni lagu. Jina dalam jina pula ada melalui sen. Macam macam. Umah kucing ni lepas itu, kucing ni lepas itu dikalau selesai sen. Dua lepas itu ni tu yang ni selesai sen. Kucing pun masuk tu jauh. Hukukun ni, mabang lagi ni ada kami siapa pun. Tuna bang lagi ni ngan kalian semua. Besi kongsi ramai sebut Mesiria. Dah ni ni kalau malu. Ika mesriya di kalau selesai, begalah balik. Sinya, ika mesriya begalah. Cecam mungkinlah. Cello le, kalau barang kemang boleh cekin ini, kalau dah tunggu le cekin ini, ni hubuk kuna bangun cekin. Macam macam, ika bosi. Hubuk kuna bangun cekin, kalau barang kemang boleh si kumye supi di kalau kebundur itu fokus bau. Mesriya, Mesriya ada barang yang sura cina. Tapi yang kaya ramai, itu Mesriya di bawah lah. Bukan mau
ဝိပဿနာမရှိမိလို့ရှင်ဇောဘကတဏှာလို့ဆိုပါတယ်။တဏှာဒါလို့ရှင်ပရိစ္ဆေသမုပ္ပါဒ်ဆိုတော့ဥပါဒနာမလာဘူးလား။မလာပါဘူး။ဒါဖြင့်ငါရမရဲ့ဇာတိဇရာမရဏဆိုတဲ့ဒုက္ခသစ္စာကြီးမလာဘူးလား။မလာပါဘူး။အဲ့ဒါချက်ချင်းတလုံးဒကာရမတွေကဥပဒနာမရှိမိတဲ့အတွက်ကိုရှင်နေရတယ်ဆိုတာကောင်းကောင်းကျင်းနာပါ။ဒါဖြင့်ဒီချက်ချင်းလောဘလာရင်လည်းဘာလုပ်ကြ။ဥပဒနာရှိလိုက်တော့
tenaga ni sahaja suara ubaran poni dia, kanggo poni dia, jadi serapan nak, mabonai mulu sudah sian sian, suka mau, tanggrat dia macam sian sian, dah sian, alam gara mari, nyaru, bola dia mati muka susu mui, apa aja, bola dia mati muka, tapi yang gara mari, sian lalu ubatan siapa, mungkin lah. Siapa mahu? Kalau mungkin kami semua usaha mungkin sebab dua ramai ulah. Dua ramai orang baca peristiwa, duka, doa, upaya, wajah dan cara hukum dua ribu. Kita pun ada orang mungkin semua mungkin ada dua ratus kali semua jangan siapa hari itu punya naya pergi kala, orang mungkin ada dia ni le. Entahlah ni siapa tu, mana siapa pun. Jadi mana pun ada orang bisa ni beli jadi hoon ni macam mana? พานุปัตตนาตรีมชามาเลยธรรมานุปัตตนาตรีมชานะเดี๋ยวมาเลยมาปะนะไกลน่ะปฐมาเราเพิ่งเข้าใจเลยเนี่ยไอ้ตาชูอะไรเลยแค่มาเว้ยไม่ใช่ไอ้ชูอะไรเลยแค่มาเว้ยเราจะอะไรกินอะไรอะไรใครจะรู้ปอดาดีปอดาดีดีชูก็มองชูเบียดาจีเบียดเสด็จเชียร์จะมาปะแล้วบอกไปจ้ะก็มีอะไรเพิ่งจำจุดเสียจ้าว ยารามารู้ดูเรื่องอันเรื่องเมื่อกี้น่ะว่าจะมั้งดูเรื่องนั้นเดี๋ยวมาเรื่องมาอันเรื่องเมื่อกี้เบื้องเช่นเสด็จเราเป็นยังไงไอ้ตามไม่เสียจังหวะดินกุ้งมาเลยจ้ะนะแล้วก็เปลี่ยนเสด็จเราเสด็จเราไม่เสียบรูจังลาดาวาลิมดูเช่นเช่นมองยังยังลาแต่เพียงยารามารู้ว่าเราชิบุยาช่วยหรือเนาะไอ้ตามไม่เสียเราไม่ชิบุไหม เช่นเช่นมองยังไงอ่ะเช่นเช่นมองยังไงเราชิวไหมที่เราสวดเช่นเช่นจะดูที่สุขภาพมันอันตรายกันตอนนี้ยามาไปไปกันเลยจะดูสิขมิ้นอะไรสิลูกลานิเวศชิวเรื่องแม่กับมักชับเลยชิวเรื่องแม่กับตอนนี้เราชับไปเลยสุดท้ายเจนนับเลยเอร่าจะเอาลมมาลุกเห็นเลยจัดเลยสุดท้ายเราไม่ยากบ่ไป เจ้าเช่นเดียวกันชิวเวนเนี่ยอุกมังโลอารมณ์เดียร์เวลุกแต่การมาเรียบเรียงเลยไม่เต้าเลยไม่สุราโรสุดยอดชิ่งเลยมาแต่เจ้าขมิ้นรู้เลี้ยงเช่นนี้มาเนี่ยโบราณมีมันเช่นเดียวกันเช่นนะเลี้ยงเช่นนี้มาได้สุดเลี้ยงเช่นนี้ก็จะเชื่อเลยจะอิจารียาบาดอันนี้สิยาลียาบาดอันนั้นชุกการุเขียนก็ชุกการุมันก็ได้เรื่องว่ามันอะไรกันล่ะ เอ้าเราเชื่อมองยังเลี้ยงเช่าก็ไม่เฉลี่ยเช่นเดียวกันอย่างวันกุ้งยาดีเอ้ยว่ากันอย่างวันกุ้งไม่ยาดีเลยขมิ้นรู้จุดมาที่สุบามาอันนี้ไม่เกินอะไรกันยาดีเลยตอนนี้อาเปรมันก็เช่นอะไรกันก็ยาดีเลยเช่นอะไรกันมาเรื่อยๆบ้างแล้วก็ยาดีแล้วเป็นที่กูชูใครเนี่ยเลี้ยงลงที่นี่ด้วยบ้างไอ้ตาชูไม่ใช่ยาชู เชื่อเชื่อเราได้ชิวว่ามึงยังเราได้ชิวว่าลูกที่ที่เราเชื่อเขาเนี่ยฮอบีดีกันแล้วเนี่ยหรอถ้าพานุบาลกันอะไรอยู่ชั้นเนี่ยเอ้ยทำไมนุบาลกันอะไรอยู่ชั้นเนี่ยกูเชื่อมึงยังเนี่ยบอกอะไรเลยอะกูไม่ชิวว่าเนี่ยไม่ได้เชื่อเชื่อกูก็มานุลูกจิกาอุบาลกันอะไรอยู่เนี่ยจะได้อุบาลกันอะไรอยู่กับกูเนี่ยอุบาลกันไม่ชิวเนี่ยจะได้คนงานเรียกตัวท่ามีเลยบุญละไอ้ทำไม่ชิวเนี่ยตัวท่า เชื่อมงยังเนี่ยเอาไอ้ที่ตัวชาไปดีกันแล้วเนี่ยไม่ชุลเชียนเชียนไปดีกันแล้วมาเรียมาเบี้ยมาด่าเล่นลอยเชื่อเชียนไม่มาเชื่อไม่มาเชื่อก็มาอันตรายกันว่าเยอะก็ชิดเลยตอนนี้เอาไปก็มาดูว่าเยอะชิดเลยเอร่าเจ้าเอ็มนั่นเล่นน้ำมาสุดเลยเว้ยคนงานเด็กงานนี้จะเราไม่ได้เชียนอะไรหรอกว่ากูจะเนี่ยไปชุลก็มา เดี๋ยวชูได้ชูชาเลยปกุมีวิชาเลยแกรู้มาเลยบ้ามาปุบานเลยเด็กงานนี้มาเลยตัวเด็กวันที่หนึ่งมาชูชาเลยปกุมีวิชาเด็กงานนี้มาเลยก็การงานก็ชูวิธีนี้เนี่ยเด็กอาเชงเนี่ยบ้ามาอยู่ละเอ๊ะเดี๋ยวเจ้าขมิ้นรู้แกไม่ยุ่งอะไรกับเชงชูได้ไม่เพลิดเพลินที่จะมาบ้ามาปุบขมิ้นรู้กูตอนนี้ยังยืนมาโนบุรีตรีนี่มันยังอ่างกาโก้เป็นมาเลยไปดู ไม่เคยชื่อเรื่องไม่เคยอาโก้ยาไม่ชื่อเราเนาะไอ้เรื่องอะไรมาเลยที่สุกามาเลยอันนี้กินเบสเนี่ยมาเลยชื่อเนี่ยบ้าอาโก้ยาชื่อเรื่องไม่เคยอาโก้ยา
Tapi sudah medikal itu yang dikarma. Pangrajaan itu tuwe. Jadi bang Anrekin bersiang. Tuwe sudah bilang, oh di lundi, alam di arah belum sampai siapa. Lutai melutai. Lutai itu sudah cina. Jadi bang Malay kau nih, pangrajaan Malay duka. Lukem barai solusi yang sih. Dikarma itu lutai melutai. Wajar. Eh kalau siapa ini aja ni sah, biar kalau dia sah pionir tu, dia kalau ramai dia, oh, jodoh tu, mesti dia ni boleh kalau jodoh ni. Jadi kalau beramai, ni jalan kan, sebab sumi awak tu kalau malu jauh, oh, jauh jadi kalau sebenarnya, malu, malu dan ni nyata le, di hari, ini awak ni siapa nyata, siapa mungkin nyata, juga nyata mana bukan, kalau nyata mana? Nyata. Tapi dia orang dosa ni yang miara sudah dijawab lah. Eh jawab, dekat sama tu. Di lupa pun, lupa yang lupa sudah, mesti dulu ni. Eh jawab, lupa yang lupa sudah, sudah tak dulu ya, no? Kaya jom jual sebab awak ni biar kan, kalau macam ni kah, fadah. Dekat sama tu, jauh aku anggur makan, aku tu jom tu. Siapa ni? Eh dia, eh dah mesti ada yang jauh anggur, jauh anggur. Makin hari itu mesra, itu mesra ya, mereka lawali. Cecah mungkin ada lari selalu jinap. Kami cecah mungkin di kalau selalu cincin, mereka lawal orang fiar, mungkin ada siapa. Kalau malu, jangan mereka fiar mungkin barai. Cecah mungkin di mereka lawali mulai fiar, surai kajar cincin, fiar kan, sandar kan lari kuat. Begala jawab. Tunggu si bino. Begala malu. Cecah mungkin begala lagi. Sandaga lari. Bukan mau begala. Sandaga. Oh, di sandaga. Baca sandaga vali. Mereka ni mulai saja lo. Jisi jalur le sandaga temu, no? Jisi jalur le sandaga temu. Jisi jalur le sandaga temu, no? Jisi ya le sandar, kan ni si tu. Jisi ya le tungsam ni le sandar. Jisi ya le tungsin ni le sandar. Jisi ya le wewan ni le sandar. Amal le sandar, jadi kamu mubiyo kudu kamu sandar ngamio dongsi. Kerana sandar kan ni si, sandar ngamio si le. Jisi ya le sandar, jisi ya le sandar, apa je? Jadi tungsam le sandar, bawa ni. Jadi tu tinggi le sandar, jadi tu wewan le sandar. Sandar pun mewujud. Air sandar ngam mewujud, macam tu. Cecah mungkin yang, itu mesti ada yang paling ngam yang kum. Yang ada yang kum yang kum ni, lepas apa? Oh, terjaga di kalau selesai. Tapi pada orang dia di media sebab orang ramai rumah panas. Dari siapa nanti mah tuh agak? Dari siapa nanti mah? Di sana sana banyak siapa? Oh di sana ngambil jam cuci mungkin siapa? Cuci mungkin yang itu mesri apa? Itu mesri apa? Kalau pada orang mah yoga uga anda mungkin siapa? Siapa? Alam orang ramai dia ada sahaja ni pun itu tidak saja dalam majapa. Tadi saja macam apa dia sah? Uba kena kenal sih, leh ukur mami apa? Kata tu apa? Kena di sana ngamiu, boleh ramai curi kerumari. Di sana, jauh sana, tiga kau lagi, makuru, lupa ramai yang, tiga kau, lupa ramai yang, siapa dia lupa? Ya lu, layar lupa. Tak faham? Tengi dia lo, tengi dia lo ba, sudah kami sih beri la. Tungsam dia lo ba, tengi dia lo ba, wewan dia lo ba kan mesti la. Umang ni dia, biar dia kacau la. Wewan dia lo ba, sudah kerja macam dia, jom ni mimi, ule, tiri saja siang dia la, mel. Kerja macam tu, cecah mungkin ni kalau cerai siang siang, bega la la, lom cerai siang siang. 必须下的，啊，亲们，现在
sao so bi ka la cha na be mong ne lu twa le su ba lo ni ni ko nga ya bi yo so de dai be ko ma pa bu cha phin nga ya bi yo so da lobha sanda sin lwa ba da phin da ga ma lu che chin mong yin di ba ga la ra ung nu me yin ma ne phi sanda ga la ho da ga ji si sha lu de sanda jong ne la ba da ba ba ja ba lu ba lu jong la ba le ရှာတော့ရှာလို့တဲ့လောဘကြောင့်လည်းချစ်ချင်းမင်းညင်လာပါတယ်ရှာလို့တဲ့ဆန္ဒကြောင့်လည်းချစ်ချင်းမင်းညင်လာပါတယ်ဆိုတော့ကျေနပ်ကောင်းပြီတခါတော့ဘာဟုတ်နဲ့တခါတော့မလားရလာပြန်တော့လေတဲ့ချစ်တယ်လို့ပြောပေးမယ်ငုံတယ်လို့ပြောကွာဒီခါတော့ပြန်တိုက်မယ်မလာဘူးတရားအောင်မရှိဘူးလားရှိပါဘူးဒါဖြင့်ရရင်ကြောင့်လည်းရရဲ့ဆန္ဒကြောင့်လည်းချစ်ချင်းမင်းညင်လာပါ ကျင့်နာမကရှာတဲ့ဆန္ဒကြောင့်ကောင်းပြီရတဲ့ဆန္ဒကြောင့်ကောင်းပြီတဲ့ဒါပြန်နှစ်ခုရှိသွားပြီနော်ဒီဆန္ဒငါမျိုးကိုဒကာရမတွေမနာဘူးသေးပါဘူးဥဒမမနာဘူးသေးဘူးနော်မနာဘူးသေးဘူးပေးလေးချာချာဒကာရမတွေမှတ်ပါသေးဆိုပြောရတယ်လည်းမလွယ်ပါဘူးဘုရားရှင်ကရုဏာကြီးကဟောလို့ဟုတ်တော့အကြောင်းပြုတ်ရတယ်အမှန်တန်ဆက်ပါတယ်မှန်မှန်ပါတယ် ကဲဒါပြန်ဘုရားဆောင်တဲ့ရရတဲ့ခါကျတော့အားလုံးကရမတွေသုံးဆောင်စားတတ်တယ်လို့မလို့ပြောဘူးသုံးဆောင်စားတတ်တဲ့လုံးလုံးတဲ့ခါကျတော့ကောင်းမွန်စားတတ်တဲ့ခါကျရရှင်ဖြင့်ချစ်တဲ့ပုဂ္ဂိုလ်ကိုသတိမရဘူးမုန်းတဲ့ပုဂ္ဂိုလ်ကျတော့ပြန်တိုက်မစားကြဘူးဒါပြန်ဒီဆန္ဒတွေကလည်းဆိုလို့ရှိရင်လည်းသူရှိနေလို့ရှိရင်လည်းချစ်ချင်းမင်းညင်လာတယ်နော်တပည့်ကျ သုံးဆောင်တဲ့ဆန္ဒကြောင့်လည်းပါလာပါလေ။ပြန်ပြောပါဦး။ရှာမိတဲ့ဆန္ဒကြောင့်လည်းပါလာတယ်။ရတဲ့ဆန္ဒကြောင့်။သုံးဆောင်တဲ့ဆန္ဒကြောင့်။သင်္ကြန်။သင်္ကြန်တဲ့ကိုရတဲ့ပစ္စည်းတွေသင်္ကြန်တယ်။သင်္ကြန်တဲ့ခါကျတော့ချစ်တဲ့ပုဂ္ဂိုလ်ကျတော့မင်းသိနေကွာ။မုန်းတဲ့ပုဂ္ဂိုလ်မမြင်သေးနဲ့။မလာဘူးလေ။ဒီလိုလာတဲ့သေးချာကြည့်တာတော့ သိင်းကြီးတဲ့နေရာမှာလဲတဲ့ဒကာဓမ္မတို့သိင်းကြီးတဲ့လောဘကြောင့်လဲတဲ့ချက်ချင်းမင်းချင်းဖြစ်သေးတယ်သိင်းကြီးတဲ့လောဘကြောင့်မဟုတ်ချက်ချင်းမင်းချင်းဖြစ်သေးတာပဲဆိုတော့သေချာကြဩော်ဒါဖြင့်တရားတွေပေါ်ရင်ပေါ်တိုင်းဥက္ကမဥက္ကမောင်းလို့ဖြစ်စေတရားကနိုင်လို့ဖြစ်စေတရားတက်တို့ဖြစ်စေဥပက္ခဏာမှရှိလို့ရှိရင်ခက်တော့မယ်ဒီဘက်ကြီးမသွားပဲဘူးလား ချက်ချင်းမင်းကြီးမကြီးမသွားဘူး။ချက်ချင်းမင်းကြီးနိုင်ရင်အဲ့ဒါမဲ့ခရရက။နားလို့ရှိရင်ရောက်ပါဦးကအန်တယ်က။မနည်းပါဘူး။အဲ့ဒါကြောင့်ဒကာရမတို့ဒီဆန္ဒတွေဒီကားလည်းရှင်လောဘကြီးလို့မှတ်လိုက်ချမ်းပါ။ဂိုင်းရုပ်သာကအခုဒီရှာတဲ့ဆန္ဒ၊ရတဲ့ဆန္ဒ၊သိင်းကြီးတဲ့သုံးဆောင်တဲ့ဆန္ဒ၊သိင်းကြီးတဲ့ဆန္ဒ။စွန့်ကြဲတဲ့ဆန္ဒ။ ສົນເຈລະສັນດາເຖີຍອຸກຄະມົນໂລມັງກໍລູຢູ່ຊິດີກະດີລູອ້ອມເລີຍມັນສົນເຈລະແດສົນເຈລະແລະສັນດາແລະສຸດດານະລູອ້ອມເລີຍເພິ່ນອ້ອມເລີຍອ້ອມເນາະສົນເຈດານະຫມົກບໍ່ກູມາປິດຊີ້ແລະຊິດາລົງຈົ່ງຍີ້ຂຶ້ນແລະໄປດາວ່າຈັກປິດຊີ້ແລະຊິດາລະກູອະກາກວຍຈ້ອງຊິກູຍີ້ໄປບໍ່ສົນເຈລະ ဝါရထနဲ့ဆက်ကြပါလေကိုလုံးညီကြီးကိုဝါရထနဲ့ဆန္ဒတဘောက်ပါကြကိုလုံးညီကြီးကိုဝါရထနဲ့ဆန္ဒဆိုတာကသဘောကျဂိုင်းတော်ဖြင့်ဒီဆန္ဒဒီဆန္ဒရှိနေလိုက်ဒီဆန္ဒတွေကလည်းဆိုလို့ရှိရင်ဖြင့်ရှိတဲ့ပုဂ္ဂိုလ်ကိုပဲပေးမယ်မုန်းတဲ့ပုဂ္ဂိုလ်မဆက်ဆံဘူးဆိုတာကမပါဘူးလို့ပါဒါဖြင့်ဒီဆန္ဒငါမျိုးကြောင့်ဒကာဓမ္မတွေဘာဖြစ်သလိုချက်ချင်းမုန်းညင်းကြောင့် ဧိဿမေသရိယယောဧိဿမေသရိယယောဘေးအံကြေကိုခေါ်ယူခဲ့တဲ့ဘယ်မျိုးမရောက်ဘူးလားရောက်ပါဘူးဒါဖြင့်ငါးခုကိုလည်းရှာမိတဲ့လောဘလာတဲ့ရှင်လည်းဖြစ်ဖြစ်ရှိပါဘူးရှာမိတဲ့လောဘလာလည်းရှိပါဘူးရတဲ့လောဘရတဲ့ရလို့ပါရတဲ့လောဘလာရင်လည်းရှိပါဘူးတပည့်ကြပြီနော်ကဲဒါဖြင့်ရလို့သုံးဆောင်တဲ့လောဘလာရင်ကိုသိင်းကြီးတဲ့အချိန်လေးမှာ
ဒီလိုပါချုပ်တော့ကြောင်းဒီဘက်ကချစ်ချင်းမုန်းရင်ချစ်ချင်းပုန်းရင်ချုပ်တော့ကြောင်းအိဒံမေထရယဣဒံမေထရယချုပ်တော့ကြောင်းမပိစုတ်ပါအန္တရာယ်ကိုဒီကဒီဘက်ကနေလောဘချုပ်တော့ကြောင်းလေဒီဘက်ကဥပါဒံရောဥပါဒံချုပ်တော့ကြောင်းလေကံရောကံချုပ်တော့ကြောင်းလေဓာတိဒရာမရဏဘယ်လိုဓာတိဒရာမရဏတွေချုပ်ရပါတော့ကြရှင်းရကံရင်းနေဒီရင်တော့ပါဘူးအာ